မင်္ဂလာပါခင်ဗျာ။အေယာဝိုင်းဒိုင်းဒေတာကြီးဖျာပုံခရိုင်စိုက်လက်မျိုးနဲ့ပညာရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့မျိုးနယ်ချက်ချင်းနေအသင်းခွဲတို့ပူးပေါင်းတင်ဆက်တဲ့ကမ္ဘာချက်ချင်းဒီနေ့အကြောင်းတည်ကောင်းဆရာတော်ရှိုးကိုမေလ6ရက်နေ့လယ်ပိုင်းကပညာရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခန်းမ၌ဆောင်ရွက်ရာပညာရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်ရီမြင့်နဲ့မျိုးနယ်ချက်ချင်းနေအသင်းခွဲနိုင်ရကဆရာကြီးဦးစိန်ဝီတို့ကကမ္ဘာချက်ချင်းဒီနေ့အကြောင်းတည်ကောင်းဆရာများကိုယခုလိုရှင်းလင်းပြောကြားခဲ့ပါတယ်ခင်ဗျာ။လာပါဆရာကြီး။ဟိုကိုကျမရဲ့ဒီတော်ဆုံးလေးကတော့ကျမတို့ပြန်ကြရင်ဒီဆက်လမ်းကိုဆက်ရမယ်။လုံနယ်တဲ့ချင်းကြီးရဲ့ဈေးကွဲပေါ့နော်။ဒါဆရာကြီးနေရတော့ဒါအင်းကနာရတိုင်းပေါ့နော်။ဒါလေးဓာတ်ပြီးအောင်နေနဲ့ဒါပူပေါင်းကျင်းပါလေပေါ့နော်။ဒါကွားတဲ့ချင်းကြီးအကြောင်းဒီကောင်းလေးကအဆူလေးပဲဖြစ်ပါလေဆရာကြီးရဲ့။အဲ့ဒါကြောင့်မလို့ဒါဆရာကြီးနေနဲ့ဒါကွားတဲ့ချင်းကြီးနေနဲ့ပတ်သက်တဲ့နော်။အကြောင်းလေးတွေကိုပြည်သူတွေကြည့်အောင်လို့ဆက်ပြပေးသေးတယ်ဆရာကြီး။ဟုတ်ကဲ့။ကျွန်တော်ကတော့စိတ်ကြည်ပါလုံးနဲ့ချက်ချင်းကြီးတောက်ွက်မှာနဲ့အပြင်မှာမြေပေါင်း50ကျော်ကာဝန်ထမ်းဆောင်ခဲ့တယ်ပါတယ်။ဒီချက်ချင်းကြီးအတင်းနေရဲ့အမတ်တရားနေဖြစ်နေမိသားရှိရဲ့ဘာကြောင့်ကဘာချက်ချင်းကြီးနေဆိုတတ်မှတ်တယ်ဆိုရင်ချက်ချင်းကြီးရဲ့ဖောက်ကင်ဖြစ်တဲ့အမ်ရီဒိုနတ်သူ့ရဲ့မွေးနေ့ကိုကျွန်တော်တို့အမတ်တရားနေရဲ့ကဘာချက်ချင်းကြီးကိုတတ်မှတ်ပါတယ်။အဲတော့ဒီနေ့မှာဆိုလို့ရှိရင်နှစ်တိုင်းချက်ချင်းညီရောက်တိုင်းမှာကျွန်တော်တို့ဆောင်ဖို့ဒီပေါ်ပေါက်ပါအဲ့တော့ဒီနေ့2024ခုနှစ်ဆောင်ဖို့ကတော့လူသားချင်းစာနာမှုစင်ရှင်တန်ကြီးဝိုင်းဝန်းကြိုးပမ်းဆောင်ရွက်ပြီး keeping humanity alive ဆိုတဲ့ဆောင်ဖို့ဖြစ်ပါတယ်အဲ့တော့ဒီဆောင်ဖို့ကကျွန်တော်တို့ရဲ့ခြေကမ်းမှု900နဲ့ໃກ້ညီတဲ့ဆောင်ဖို့လို့ဖြစ်ပါတယ်ခြေကမ်းမှု900ဆိုတာကတော့လူသားချင်းစာနာထောက်ထားခြင်းခွဲခြားမှုမရှိခြင်းကြားနေခြင်းလက်လက်ခြင်းစီလုံးညီညွတ်ခြင်းစေနာဝန်နဲ့ဆောင်ရွက်ခြင်းကဘာတော်ဝန်ပြန့်နိုင်ခြင်းဆိုတဲ့ချက်ခုနှစ်ချက်နဲ့အခြေခံမှုဖြစ်နေကြလို့ဆောင်ရွက်ပါတယ်။ဆက်ရှင်ညောင်းရင်တော့ကဘာချက်ချင်းဒီနေ့အခမ်းအနားတွေကိုမျိုးတိုင်းမှာတခမ်းတနာကျင်းပသွားမယ်လို့အစီအစဉ်နဲ့ပြရပါတယ်။အော်မတော်ဒီချက်ချင်းကြီးရဲ့ဒါရည်ရွယ်ချက်နဲ့ဒါလုပ်ငန်းစဉ်တွေရှိတယ်ပြောပြပေးကောင်းဆရာကြီး။ဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံချက်ချင်းကြီးအတင်းညာဆက်မှတ်ထားတဲ့ရည်ရွယ်ချက်ကြီးကတော့ရှင်ရဲ့ဒုက္ခနေပါသက်တာပြရမယ်လို့ဖက်တန်းချောင်းပေါင်း66ကျောင်းကျွန်တော်တို့ဆောင်ရွက်ပြီးဒီနှစ်ထဲမှာဆောင်ရွက်ပြီးဖြစ်ပါတယ်။အဲ့တော့ဒီအခြေခံရှိဦးပြုစုခြင်းပညာဆိုတာလည်းလူတိုင်းတတ်ထားတဲ့ပညာဖြစ်တဲ့ကြောင်းလူသားတွေရဲ့စာနာမှုထောက်ထားမှုတွေနဲ့ကုလီဝိုင်းဝန်းရမယ်ချက်ထဲမှာပါပါတယ်လို့ပြောကြပါတယ်။ဟုတ်ကဲ့ခုလိုဆိုခုလောက်ဆောင်ရပြီးတော့ကျေးဇူးတင်ပါတယ်ဆရာ။ဟုတ်ကဲ့ကျွန်တော်တို့ကလည်းကျေးဇူးတင်ပါတယ်ဒီသတင်းကိုပြည်ညာရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကျက်လက်မြို့နယ်ရုံးမှာပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။